ရှင်ပြန်ကစားခဲ့တဲ့ဘူတန်ပရီးမီးယားလိဂ်ပွဲစဉ်6ရက်ပွဲစဉ်တစ်ပွဲအဖြစ်အောင်ကျော်နိုင်ရဲ့ဒရက်လိုင်ယာ FC တင်းဟာပါရူ FC တင်းနဲ့ရှင်ပြန်ကစားသွားခဲ့ပါတယ်အဆိုပါပွဲစဉ်မှာအောင်ကျော်နိုင်ဟာဒရက်လိုင်ယာ FC တင်းရဲ့အထောက်တိုက်စီနီယာနဲ့ပွဲထွက်လာခဲ့ပါတယ်ပါရူ FC တင်းဟာဘူတန်လိရဲ့လက်ရှိချန်ပီယံအသင်းဖြစ်သလိုယခုရဒီမှာလည်းအမှတ်ပေးစရာကိုပူးဆောင်နေတဲ့အသင်းလည်းဖြစ်ပါလေ။ဝဲကစားချက်96မိနစ်မှာအောက်ကျော်နိုင်ကလူကျော်ထောင်ကျော်ကိုပြေးထွက်ရင်းဂူရမားကိုလက်ထွက်ရန်ကြိုးစားရာတိုက်ဖက်နောက်ခံသူရဲ့ပြည်တန်ကျူးလွန်ခြင်းကိုခံခဲ့ရပါတယ်။အဆိုပါကစားမှာလည်းအဝါကပြသတိပေးခံရသလိုအောက်ကျော်နိုင်ကတော့သူ့ကြောင့်ရတဲ့ပင်နတီကိုသူကိုယ်တိုင်ပဲအကောင်းဆုံးဆုံးသက်ကအတင်းအတွက်ချိပါကိုတကူပြန်လည်တွင်းယူခဲ့ပါလေ။ပွဲကစားချင်း45မိနစ်မှာလည်းအောက်ကျော်နိုင်ရဲ့ကန့်သွင်းချက်ဂူရမားကကွက်သွားခဲ့ပါလေ။ပွဲကစားချင်း49မိနစ်မှာအတင်းဖို့ရဲ့ free kick ပေးပို့မှုမှတဆင့်အောက်ကျော်နိုင်အကောင်းဆုံးခွင့်ရရရှိခဲ့ပေမဲ့ဘောလုံးထိမ့်သိမ်းဖို့အားနည်းခဲ့တာကြောင့်နိနာသွားခဲ့ရပါလေ။ဝဲကစားချင်း96မိနစ်မှာလဲအသင်းဖော်ရဲ့ပေပူးမှုကနေအောင်ကျော်နိုင်အစောတက်ကောင်းမွန်ခဲ့ပေမဲ့ဂူရမားနေရာယူမှကန်သွားခဲ့တာကြောင့်ကာကွယ်သွားနိုင်ခဲ့ပါလဲနောက်ပိုင်းမှာလဲအောင်ကျော်နိုင်ဟာဂူရမားနဲ့တူချင်းအတွေ့အခွင့်အရေး၃ချိန်ထိရရှိခဲ့ပေမဲ့မနေ့ကရှင်ပြန်ကစားခဲ့တဲ့ပွဲစဉ်မှာဒွင်ဂူတကူတွင်းယူပြီးနာပွဲဆက်ကူတွင်နိုင်ခဲ့တဲ့အောင်ကျော်နိုင်ဆိုတဲ့အကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။